မင်္ဂလာပါရှင်ဒီကနေ့စက်တင်ဘာလ22ရက်မွန်းလွဲ4နာရီအထိနောက်ဆုံးရသတင်းတွေကိုမေဆီမာ TV ကနေထုတ်လင်းတင်ဆက်ပေးပါရောင်းမယ်ကျွန်မကတော့ဂျာမုံပါမြန်မာစစ်တပ်ကိုအပြစ်ပေးအရေးယူနိုင်ရေးနိုင်ငံတကာနဲ့ဆက်လက်ပူးပေါင်းကြိုးပမ်းသွားမယ်လို့ CRPH ထုတ်ပြန်လိုက်ပါတယ်လက်ရက်ကုန်းကအောင်ကိုတန်ဟာရန်ကုန်ရင်မာပဲ့တင်စေတယ်ဆိုတဲ့လှုပ်ရှားမှုကို YRF ပြုလုပ်ခဲ့ပါတယ်ကယင်းနီပြည်မှာစက်တင်ဘာလအတွင်းလက်နက်ကြီးထိမှန်ပြီးစစ်ဆောင်ပြည်သူ6ဦးသေဆုံးခဲ့ရပါပြီ။ဖားကတ်မှာတန်မတ်ကြီးဦးကျော်မိုးထွန်းကိုထောက်ခံကြောင်းနဲ့စစ်ကောင်စီအမြင့်ဖြတ်ချေမုံရေးအတွက်ချီတက်သပိတ်မှောက်ကြပါရယ်။ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။စစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့ကျန်းဖတ်စစ်တပ်ကိုနိုင်ငံတကာဥပဒေတွေနဲ့အညီအပြစ်ပေးအရေးယူနိုင်ဖို့နိုင်ငံတကာအစိုးရအဖွဲ့အစည်းတွေနဲ့ဆက်လက်ပူးပေါင်းကြိုးပမ်းသွားမယ်အကြောင်းပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကထုတ်ပြန်လိုက်ပါတယ်။စကိုင်းတိုင်းတပရင်းမြို့နယ်လက်ရက်ကုန်းရွာကစတင်ကြောင်းကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခတ်ခဲ့မှုနဲ့ပတ်သက်ပြီးနိုင်ငံတကာအစိုးရတွေနဲ့လွှတ်တော်တွေကဖြစ်နိုင်သမျှအရေးယူဆောင်ရွက်မှုတွေပြုလုပ်ပေးနိုင်ရေးကုလသမဂ္ဂ ASEAN နိုင်ငံတကာပါလီမန်များအဖွဲ့ ASEAN ပါလီမန်များအဖွဲ့ဆက်တာရေးစီ CRPH ကအကြောင်းကြားစာပေးပို့ခဲ့ပါတယ်။ဒီဖြစ်စဉ်ဖြစ်ပွားခဲ့တဲ့စက်တင်ဘာလ16ရက်နေ့ကစလို့လူအခွင့်အရေးကလေးတငယ်အခွင့်အရေးအဖွဲ့ရင်းနဲ့လည်းဆက်သွယ်ဆောင်ရွက်ခဲ့တယ်လို့သိရပါတယ်။ဒါအပြင်အခုသတင်းပတ်ထဲနယူးယောက်မြို့ကိုရောက်ရှိနေတဲ့ CRPH ဥက္ကဋ္ဌဦးအောင်ကြည်ညွန့်ကလည်းအစည်းအဝေးတွေမှာဒီလိုလူမဆန်တဲ့စစ်ရာဇဝတ်မှုအကြောင်းကိုဦးစားပေးထည့်သွင်းဆွေးနွေးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။စစ်ကောင်စီတပ်ရဲ့လေကြောင်းပစ်ခတ်မှုကြောင့်ကလေးငယ်6ဦးအပါအဝင်အပြစ်မဲ့အရသား73ဦးသေဆုံးခဲ့မှုအတွက်ရန်ကုန်မြို့မှာလက်ရက်ကုန်းကအောင်ကိုတန်ဟာရန်ကုန်ရင်မာပဲ့တင်စေတယ်ဆိုတဲ့လှုပ်ရှားမှုကိုပြုလုပ်ခဲ့ကြပါတယ်။ဒီလှုပ်ရှားမှုကိုရန်ကုန်လူထုကိုစားရန်ကုန် Revolution Force YRF ကဦးဆောင်ပြီးပြုလုပ်ခဲ့တာပါ။နာလွန်းလို့မေမေယာတတကိုတက်လိုက်ပါမေမေယာဆိုတဲ့စာသားပါဆိုင်းပုတ်တွေကန်ဆောင်ပြီးဆန္ဒထုတ်ဖော်မှုကိုပြုလုပ်ခဲ့တာပါ။လေကြောင်းပစ်ခတ်မှုကြောင့်ဒဏ်ရာနဲ့ကြေမွှခဲ့ရတဲ့ကလေးငယ်ကအခုပြောသွားတဲ့အတိုင်းငိုကြွေးရင်းသေဆုံးခဲ့ရတဲ့အတွက်ဒီငိုကြွေးတန်ဟာစကိုင်းတိုင်းလက်ရက်ကုန်းမှာဖြစ်ခဲ့ပေမဲ့ရန်ကုန်မြို့အထိပဲ့တင်လာရိုက်ခတ်တယ်လို့ရန်ကုန် Revolution Force YRF ကထုတ်ဖော်ရေးသားထားပါတယ်။ဒါအပြင်အခုလှုပ်ရှားမှုကကလေးငယ်ရဲ့ငိုကြွေးတန်ကိုလှစ်လူရှုနေစိတ်နေတဲ့လူဒန်းစားတစ်ရက်မျက်စိပွင့်နားပွင့်ဖြစ်စေဖို့လဲရည်ရွယ်ပြီးပြုလုပ်တာဖြစ်တယ်လို့သိရပါတယ်။ဒီဖြစ်စဉ်မှာကလေးငယ်တချို့အပါအဝင်ဆရာဆရာမတွေကိုလည်းစစ်ကောင်စီတပ်ကလက်ရှိအချိန်ထိဖမ်းဆီးခေါ်ဆောင်ထားဆဲဖြစ်ပါတယ်ရှင်။ကယင်းနီပြည်နယ်မှာစစ်ကောင်စီတပ်ကလူနေကျေးရွာတွေကိုလက်နက်ကြီးနဲ့ဆက်တိုက်ပစ်ခတ်နေတဲ့အတွက်အခုလအတွင်းကလေးငယ်တွေပါဝင်ကယင်းနီပြည်မှာပြည်သူ6ဦးလက်နက်ကြီးထိမှန်တိတ်ဆုံးခဲ့ရတဲ့အကြောင်းကယင်းနီလူအခွင့်အရေးအဖွဲ့ကဖော်ပြလာပါတယ်။စက်တင်ဘာလ21ရက်နေ့ကလွိုင်းကော်မြို့နယ်မှာရှိတဲ့ဆောင်ကန်းရွာထဲစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်လို့အမျိုးသား2ဦးတိတ်ဆုံးခဲ့ရပါတယ်။ဒါပြင်စက်တင်ဘာလ9ရက်နေ့တုန်းကလည်းမိုးပြဲမှာကလေးငယ်တဦးလက်နက်ကြီးထိမှန်တိတ်ဆုံးခဲ့တယ်လို့ထုတ်ပြန်ထားပါတယ်။စက်တင်ဘာလ16ရက်နေ့မှာတော့စစ်ကောင်စီတပ်ပစ်ခတ်တဲ့လက်နက်ကြီးကမိုးပြဲမြို့မွေတော်ဘုံကြီးကျောင်းထဲကြားရောက်ပောက်ကွဲတဲ့အတွက်ကလေးငယ်2ဦးအပါအဝင်စစ်ဆောင်ပြည်သူ4ဦးတိတ်ဆုံးခဲ့ရပြီးပါပြီ။ဒီလိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုကြောင့်အခုလအတွင်းအရက်သားစုစုပေါင်း6ဦးတိတ်ဆုံးခဲ့ရတဲ့အပြင်နေအိမ်တွေနဲ့ဘာသာရေးအဆောက်အဦနှစ်ခုလည်းထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်။ကယင်းနီပြည်နယ်ရဲ့စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ကိုဒေသခံမဟာမိတ်ပူးပေါင်းတပ်တွေကခုခံတိုက်ခိုက်နေပြီးအခုလာတဲ့မိုးပြဲမှာတိုက်ပွဲတွေကဆက်လက်ပြင်းထန်လို့နေပါတယ်ရှင်။ကချင်ပြည်နယ်ဖားကတ်မြို့မှာကုလသမဂ္ဂဆိုင်ရာမြန်မာတမ်မတ်ကြီးဦးကျော်မိုးထွန်းကိုထောက်ခံပြီးအကြမ်းဖက်စစ်ကောင်စီကိုအမြင့်ဖြတ်ချေမုန်းတဲ့အနေနဲ့ဒီကနေ့မှချီတက်သပိတ်မှောက်ခဲ့ကြပါတယ်။ဆန္ဒပြရုပ်တံကိုလည်းရှုစားပေးပါအောင်ရှင်။Don't ever let me go.
မစီမရဲ့သတင်းတွေကိုနေ့စဉ်စောင့်မျှော်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။